ရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့တွန်းတဲ့ထဲကမြင်စာများဆိုတဲ့ဟော်ရာပုံမြင်ရှည်လေးကိုပရိသတ်ကြီးတို့အတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ဒါကြောင့်မလို့ဗီယိုလေးမစတင်ခင်မှာ VPN လေးဖွင့်ပြီးတော့ဗီယိုလေးကိုကြည့်ပေးဖို့အတွက်တောင်းဆိုပါစီရှင်။ကျွန်မကတော့စီစဉ်တင်ဆက်သူမျိုးပဲဖြစ်ပါတယ်။အစင်းသေးဖြစ်ပြီဆိုရင်တော့ဗီယိုလေးကိုစတင်လိုက်တော့မယ်နော်။တခါကမြို့လေးတစ်မြို့မှာသူစာနဲ့ထုံးမင်းဆိုတဲ့လင်မယားနှစ်ယောက်ရှိကြပါတယ်။သူတို့နှစ်ယောက်စလုံးဟာတယောက်ကိုတယောက်အရင်ချစ်ခင်လေးစားကြပြီးတော့အချစ်ချင်းနွန်တာခံကြပါတယ်။ချစ်သူရည်စားဘွားတွေကတစ္ဆာရှိရှိချစ်ခဲ့ကြတာဖြစ်ပြီးတော့အခုလည်းအိမ်နောက်သက်9နှစ်တာကာလကိုရောက်ရှိနေပြီဖြစ်ပါတယ်။သူစားကထုံးမင်းပေါ်မှာအရန်လေးစားသလိုထုံးမင်းကလည်းသူစားပေါ်မှာအင်မတန်မှမျက်နှိုးလာပါတယ်။အဲ့လိုတယောက်နဲ့တယောက်တန်မိုးဖြတ်မရတဲ့ချစ်ချင်းမြတ်တာတွေနဲ့ပြည့်နေနေတဲ့သူတို့ရဲ့အိမ်တော်ကြီးဟာတာယာအေးချမ်းလွန်လာပြီမိလိုအပ်ချက်လေးတစ်ခုတော့ရှိနေခဲ့ပါတယ်။အဲ့ဒါကတော့ကလေးမရခြင်းပါပဲ။အိမ်နောက်သက်9နှစ်တာကာလပတ်လုံးမှာသူတို့ကလေးရဖို့အတွက်ညီမျိုးစုံစူးစမ်းခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။နှစ်ယောက်စလုံးကကလေးရဲ့ချစ်တဲ့ကြတဲ့သူတွေဖြစ်ကြပြီးတော့ရင်သွေးလေးတယောက်ကိုလိုချင်ပါပေမဲ့ကလေးမရနိုင်တာကြောင့်မလို့အကြိမ်ကြိမ်စိတ်သက်တွေကြခဲ့ကြရပါတယ်။အဲ့လိုကလေးမရနိုင်ပေမဲ့သူတို့ရဲ့အိမ်တော်ကြီးကတော့အေးဆက်မသွားဘဲနဲ့နေရွှေရှိနေသေးပါပဲ။အမြဲတမ်းတယောက်ပေါ်တယောက်ဂူးဆိုင်ပြီးတော့ချစ်ခင်ကြပေမဲ့အဲ့ဒီလိုရဲ့ချက်ကြီးတစ်ခုကတော့သူတို့ကြားမှာအမြဲရှိနေခဲ့ပါတယ်။ဒီလိုနဲ့နေလာရှင်နဲ့နောက်ထပ်တစ်နေ့ခွဲနီးပါးလောက်အချိန်ထက်ကြာသွားပါတယ်။သူတို့လည်းကလေးလိုချင်တဲ့ဆန္ဒကိုလက်မလျှော့ဘဲနဲ့ကြိုးစားနေကြစေပဲပေါ့။ဒီလိုနဲ့တနေ့မှာတော့မထင်မှတ်ထားဘဲနဲ့ကဲကြမ္မာရဲ့စမ်းချင်မှုကြောင့်မလို့သူစားတယောက်ကိုဝန်ဆရလာခဲ့ပါတယ်။အဲ့ဒီတဲ့ကိုတိတိချင်းပျော်မဆုံးဖြစ်နေသူကတော့ထုံးမင်းပါပဲ။သူစားဟာလည်းဝမ်းသာမျက်ရည်လေးတွေဝဲနေတာပေါ့။နောက်ဆုံးတော့သူတို့တိတ်လို့ချင်းတောင်းတနေတဲ့ရှင်သွေးလေးကိုသူတို့ပိုင်ဆိုင်ခွင့်ရှာတော့မယ်လေခက်ခက်နဲ့6နှစ်ကျော်ကြိုးစားပြီးမှရလာတဲ့ဘိုင်လေးဖြစ်တာမလို့သူတို့ဟာအိတ်ကိုဝန်ကိုအရန်တဲလှုပ်ဖြစ်ပြီးတော့ပုံမွေးသလိုဂယူဆိုင်ကြပါတော့တယ်တခုခုဖြစ်သွားမှာကိုလည်းရမ်းစိတ်ပူပြီးတော့ထုံးမင်းကလည်းသူစားကိုအချိန်မီမျက်စိအောက်ကပြောက်မခဲမနဲ့စိုးရိမ်နေခဲ့တာပေါ့ပြောရရင်တော့သူတို့ရဲ့ပထမဆုံးကိုဝင်လေးပေါ်မှာနှစ်ယောက်စလုံးအကဲပိုချစ်ပိုခဲ့ကြပါတယ်အဲ့ကိုဝင်ပေါ်မှာစိုးရိမ်စိတ်တွေဟာတနေ့ထက်တနေ့ပုံမကြီးထွားလာပြီးတော့နှစ်ယောက်သားဟာဘိုက်ကိုချင်းတောင်မှကိုင်းခံတော့ပါအောင်ဖြစ်ရှင်တော့မြို့ထဲမှာခိုးဆိုးလူရိုက်မှုတွေဟာလည်းနေရှိသမျှဖြစ်ပေါ်နေပြီးတော့နိုင်ငံရေးမတည်ငြိမ်နေတဲ့ချိန်လေးဖြစ်တာမလို့လူဆိုးတခိုးတွေကလည်းနေရအနှံ့မှာပါပဲထုံမင်းနဲ့သူစားတို့လည်းထုံမျိုးမှနေထိုင်ရတာစိတ်မဖြောင့်တော့ဘဲနဲ့အိမ်ထဲကနေအပြင်တောင်မှမထွက်ရဲကြတော့ပါဘူးတနေ့ထက်တနေ့ကြီးလင်ဆဆာနေရပြီးတော့ဘိုက်ထဲကရင်သွေးငယ်လေးတွေမလုံကျော်တော့မှန်းတိလာတဲ့သူတို့လည်းရေရှည်ဒီမျိုးမှာဆက်မနေကျင်တော့တာမလို့တခုခုကြံရပါတော့တယ်နောက်တော့ထုံမင်းဟာနေဘက်ကရွာလေးတရွာမှာသူ့တော်ရှိကြောင်းနဲ့အမှသွားနေရင်လုံခြုံနိုင်ကြောင်းစပြောလာပါတယ်။သူစားကလည်းဘယ်မှာနေရဘေးကင်းလုံခြုံဖို့ကအဓိကပဲဆိုပြီးတော့အဲ့ရွာမှာသွားနေဖို့ကိစ္စကိုသဘောတူလိုက်ပါတယ်။အဲ့လိုနဲ့သူတို့နှစ်ယောက်သားထုတ်ပိုးတွေပြင်ပြီးတော့ထိုတော်ဖြစ်သူရဲ့အိမ်ရှိရာကိုထွက်လာခဲ့ကြပါတော့တယ်။မျိုးကအိမ်ကိုတော့ကလေးမေးဖွားပြီးနိုင်ငံရေးခြေနေတွေပြန်လဲတည်ငြိမ်သွားတော့မှပဲပြန်လာနေတော့မယ်ဆိုတဲ့စိတ်ကူးနဲ့တောခတ်ထားခဲ့တာပေါ့ဒီလိုနဲ့လင်မယားနဲ့သားအထုပ်ပိုးတွေကိုစီနဲ့ကားငါးကထွက်လာကြပြီးရဲ့နောက်နိုင်ပေါင်းများစွာကြာမှထွေရွာလေးကိုရောက်ရှိလာခဲ့ကြပါတယ်သူတို့ရောက်လာတဲ့ချိန်မှာတော့နေဝင်ပြီးမိုးချုပ်ခါစားအချိန်ကိုတောင်မှရှောင်နေပါပြီဒါနဲ့သူတို့လည်းမကြခင်မောင်းတော့မယ်ဆိုတဲ့အသီးနဲ့ကားပေါ်ကဆင်းပြီးတော့ခက်သက်သက်ရှောက်လာခဲ့ကြတာပေါ့ဒီလိုနဲ့ရှောက်လာရင်ခဏကြာမှပဲရွာထင်းဝကိုရှောက်လာခဲ့ကြပါတယ်မြင်လိုက်ရှာတာနဲ့ရွာလေးဟာတက်ရှင်းတက်ရက်ပြီးနေချင်းစပွဲရွာလေးမှန်းသူတို့တန်းတီးသွားပါတယ်။ရွာလေးကအိမ်လေးတွေဟာလည်းနေချင်းစပွဲကောင်းပြီးတော့လမ်းတွေဟာလည်းပြောင်းရှင်းနေပါတယ်။ဒါနဲ့သူတို့လည်းထုတ်ကိုစီကိုင်းနဲ့ရွာလေးထဲကိုဝင်လာခဲ့ကြတာပေါ့။မိုးချုံနေပြီဆိုတော့ရွာသူရွာသားတွေကလည်းလမ်းပေါ်မှာသွားလာစီကားနေကြပါတယ်။ဒါပေမဲ့သူစားနဲ့ထုံးမင်းတို့ဝင်လာတာကိုတွေ့ရနဲ့ချက်ချင်းသူတို့ခြေလမ်းတွေဟာရက်တန့်သွားပြီးတော့သူစားတို့ကိုစိုက်ကြည့်နေပါတယ်။သူစားတို့ကခေါင်းလင်းငုံရင်းနဲ့ပြုံးပြလိုက်ပေမဲ့ရွာသားတွေကတော့မျိုးလုံးသေးကြီးတွေနဲ့သာကြောင်ကြည့်နေကြစိ။သူစားတို့လည်းစိတ်ထဲမှာတမျိုးကြီးဖြစ်သွားပေမဲ့ဆက်လျှောက်လာခဲ့ကြတာပေါ့။ရွာကလူတွေဟာရင်ကြီးရိုးသားကြိုးစားကြတဲ့သူတွေပုံစံပေါက်ပေမဲ့ထုံးမင်းတို့ကိုတော့ကြိုးစိုးပုံမရပါဘူး။ဒီလိုနဲ့ထုံးမင်းဟာဥဆောင်ပြီးတော့သူ့တော်ရဲ့အိမ်ရှိရာကိုမှတ်မိသလောက်ရှောက်သွားခဲ့ပါတယ်။သူစားလည်းမင်းနောက်ကနေပြီးတော့မုံမလင်းနဲ့လိုက်လာခဲ့ပါတယ်။ထုံးမင်းကလည်းကလေးဘွားတော့ကဒီရွာမှာပဲနေခဲ့ဘူးတာဆိုတော့လမ်းတွေကိုတေချာမမှတ်မိတော့ပါဘူး။ဒီလိုနဲ့ရောင်လေဆန်းတော်ဝါရှောက်သွားရင်းနဲ့
နောက်ဆုံးမှာတော့ထုံမင်းတယောက်သူ့တော်ရဲ့အိမ်ကိုရှာတွေ့သွားပါရီ။လာဒီအိမ်မေထုံမင်းကပြောရင်းနဲ့သူစားလက်ကိုဆွဲပြီးတော့ခေါ်လာခဲ့ပါရီ။သူစားကလည်းအိမ်လေးမြင်ပြီးတော့သဘောကျစာနဲ့ဒီအိမ်လားဟုရေရွတ်လိုက်မိပါရီ။အိမ်လေးကနှစ်ထပ်ပြင်အောင်အိမ်လေးသားဖြစ်ပေမဲ့နေချစပွဲကောင်းကချစ်စရာအိမ်လေးတစ်အိမ်ဖြစ်ခဲ့ပါရီ။ထုံမင်းကစိတ်လှုပ်ရှားစွာနဲ့အိမ်တကားကိုခောက်လိုက်ပါရီ။ငယ်လေးကမတွေ့ဖြစ်တော့တဲ့အတော်ဖြစ်သူနဲ့ပြန်တွေ့ရတော့မှဖြစ်တာကြောင့်သူ့စိတ်တွေလှုပ်ရှားနေတာပေါ့။ဒါပေမဲ့တကားမပွင့်လာသေးလို့သူဒုတိယတစ်ချက်ထပ်ခောက်လိုက်ပါရီ။ဒါပေမဲ့ဒုတိယတစ်ချက်ခောက်တော့လေဘယ်သူမှတကားလာမဖွင့်ပေးသေး။ထုံမင်းတတိယချိန်ခောက်ဖို့အတွက်ပြင်လိုက်တာပေါ့။အဲ့ချိန်မှာပဲတကားဟာချိန်နဲ့ပွင့်သွားပြီးတော့မတွေ့တာကြာပြီဖြစ်တဲ့အတော်ဖြစ်သူကိုသူမြင်တွေ့လိုက်ရှာပါတော့တယ်။ထုံမင်းရဲ့အတော်ဟာဒေါ်မာလာဟုအမည်ရပြီးတော့ခဝဝမျိုးသမီးကြီးတယောက်လည်းဖြစ်ပါရီ။တကားပွင့်ပြီးနောက်မှာထုံမင်းတို့ကသာပြုံးပြနေပေမဲ့ဒေါ်မာလာကတော့ခက်တီတီနဲ့သာကြည်နေခဲ့ပါရီ။ပြီးတော့မေးလိုက်တာကနင်တို့ဘသူတွေလဲဟာဒေါ်လေးတောင်းမှတ်မိတော့လားထုံးမင်းလေထုံးမင်းကပြန်ပြောလိုက်ပါရီ။အဲကြမှာဒေါ်မာလာလည်းပြန်မမိသွားဟန်နဲ့မျက်နှာမူရာပြောင်းသွားပြီးတော့ရင်းနဲ့ပြောပါတော့တယ်ဟဲတာထုံးမင်းလားအမလီမှတ်တောင်းမှတ်မိဘူးတော်တော်ကြီးလာပြီပဲလူကြီးလေးဖြစ်လာပြီပဲလာအထဲဝင်ဟုတ်ဒေါ်မာလာဖိတ်ခေါ်လိုက်တာနဲ့ထုံးမင်းနဲ့သူစားတို့လည်းအိမ်ထဲကိုဝင်လာခဲ့ကြပါရီအိမ်လေးကမကြီးမသေးဆိုပေမဲ့တန်ရှင်းတက်ရက်လာပါရီအိမ်နောက်မှာထုံးမင်းတို့ဟာထိုင်စေပြီးတော့ဒေါ်မာလာကလက်ဖက်တုပ်ရင်သွေးချမ်းတို့နဲ့အိတ်ခံတာပေါ့နောက်တော့စကားတွေဆက်ပြောကြပါတော့ရီမတွေ့တာကြာပြီပဲထုံးမင်းရဲ့ငါပြင်မှတ်တောင်းမှတ်မိဘူးနင့်မေရောနေကောင်းရဲ့လားဟုတ်ကောင်းပါတယ်ဒေါ်လေးရောယောက်ျားရသွားပြီလားထုံးမင်းစားနာပြီးမိလိုက်တဲ့မိကွန်းကိုဒေါ်မာလာကရီကျင်းနဲ့ပြန်ပြောလိုက်ပါရီပောက်ခရတွေမေးစမ်းပါနဲ့အေးငါအမြဲအပြိုကြီးပဲလုံမှာဒါဆိုခုတီဒေါ်လေးကတယောက်တည်းပဲနေနေရပေါ့ဒါနဲ့နေတော်ကြီးလာတာပဲငါနဲ့ကိုနောက်ဆုံးတွေတော့ကလက်တော့လောက်လေးပဲရှိသေးတာဒေါ်မာလာကပြောနေရင်းနဲ့ရုတ်တရက်သူစားကိုသတိထားမိသွားပါရီအဲ့အချိန်မှာတန်တောနဲ့ဟဲ့နေမိမခိုးလာတော့မဟုတ်ပါဘူးနော်မေးလိုက်ပါရီဒေါ်မာလာရဲ့မိကွန်းကိုထုံးမင်းကသဘောကျစွာနဲ့ဟဲပက်ရေးနဲ့ပြန်ဖြေပါရီဘေကသာမိမခိုးလာရမယ်ဒေါ်လေးရဲ့ဒါကျွန်တော်မိမဗျယူထားတာ6နှစ်ကျော်နေပြီကလေးတောင်ရှာတော့မယ်အဲကြမှာဒေါ်မာလာကလည်းအံ့ဩစွာနေဟဲအဲ့လောက်တော့ကြောက်သွားပြီလားအုံးလေအဲ့တော့ဒေါ်လေးစီကိုဖိတ်စာပို့သားပဲဒေါ်လေးကသာမလာတာဟဲဟုတ်လားငါဖြစ်မေ့တောင်မေ့နေပြီအဲ့တော့ကမအားလို့နေမှာပါရပါရဲ့ဒေါ်လေးရဲ့စိတ်မဆိုးအောင်ဒါနဲ့နင်တို့ကအခုခီးထွက်နေလမ်းကြုံလို့ငါစီဝင်လာရလားမဟုတ်ဘူးဒေါ်လေးကတားတို့ဒေါ်လေးစီမှာခဏလာနေတာထိုစကားလေးကြတော့ဒေါ်မာလာကအံ့ဩတုန်လှုပ်စွာနေဟေးအဲ့လိုရီရွတ်လိုက်ပါရီထုံမွန်းတို့လည်းသူတို့ဒီကိုဝင်လေးကိုခရခဲစီရလာတဲ့အကြောင်းနဲ့မြို့မှာမလုံးကြုံတော့တဲ့အကြောင်းတွေကိုအလုံးစုံပြပြလိုက်တာပေါ့ထိုအကြောင်းတွေလည်းသိပြီးတော့ဒေါ်မာလာဟာအင်တီတီနဲ့ပြောပါရီတားရဲ့ဖြစ်ပါမလားဒီမှာမြို့မှာတဲ့အနေစင်းရဲ့စားစင်းရဲ့မှာနော်ပြီးတော့တိတ်လုံကြုံလာရလည်းမဟုတ်ပါဘူးစေဝါကလည်းရှားသေးရဲ့မနေစီခြင်းလို့ပြောတာမဟုတ်တားတို့ပိုဒုက္ခရောက်မှာစိုးလို့ဟာရပါတယ်ဒေါ်လေးရဲ့အဓိကရင်သွေးလေးဘေးကင်းနဲ့မွေးဖွားနိုင်ဖို့ပဲကျန်တာတားတို့ရင်ဆိုင်ပါမယ်ကလေးမွေးပြီးရနဲ့သူတို့မြို့ပြန်မှာပါပြီးတော့ဒေါ်လေးလည်းဖော်ရတာပေါ့တားတို့အလုပ်တွေဝိုင်းကူလုပ်ပေးမယ်လေအခုလောလောဆယ်တော့မြို့မပြန်ပါစီနဲ့အောင်ကိုဝင်တဲ့စိတ်မချရလို့ပါထုံးမရမျက်နှာငယ်လေးနဲ့ပြောပါရီဒေါ်မာလာလည်းမတက်တာရဲဆုံးမှာနေဖို့အတွက်ခွင့်ပြုလိုက်ရတာပေါ့ဒါပေမဲ့မျက်စိမျက်နှာတော့တီးတသားပြက်နေရှာပါရီကြည့်ရတာတော်တော်အားနာလို့သာနေခွင့်ပေးလိုက်ပုံရှာပြီးတော့စိတ်ထဲမှာတော့ဒီယာမှာတကယ်ပေးမနေစေချင်တဲ့ပုံပါပဲထုံးမနဲ့သူစားတို့ကတော့အဲ့ဒါကိုမရှိမိပဲနဲ့ဒီမှာနေခွင့်ရလို့ပဲပြောနေကြတာပေါ့ဒီလိုနဲ့ကလေးမွေးပြီးတဲ့အချိန်ထိသူတို့ဒီရွာလေးထဲမှာနေထိုင်မှုအတွက်ဖြစ်လာခဲ့ပါရီဒီလိုနဲ့နေလာရှင်နဲ့သူတို့တိလာရှာတာကဒီရွာကလူတွေကညဘက်ဆိုရင်အပြင်လုံးဝမထွက်ကြတော့ဘူးဆိုတာကိုပါအတိအကျပြောရရင်တော့ည9 နာရီကျော်ပြီဆိုတာနဲ့ရွာတွေကတညလုံးမနေ့မိုးလေးနဲ့ထိအိမ်တွေကအိမ်ပြေကိုလုံးဝမထွက်ကြတော့ပါဘူးဒေါ်မာလာကိုယ်တိုင်ကလည်းသူတို့စနေတဲ့နေ့ကည9 နာရီဆိုတာနဲ့သူတို့ကိုအပြင်လုံးဝမထွက်ဖို့တက်တန်မှာထားပြီးတော့အချိန်ရောက်တာနဲ့ရှိသမျှပရင်းပေါက်တွေအားလုံးကိုပိတ်ပြီးတော့တကားတွေပါတော့ခတ်ထားပါရီဒါပေမဲ့ဘယ်သူမှဘာကြောင့်လဲဆိုတာတော့မပြောကြပါဘူးတရွာလုံးဟာထိုစည်းကမ်းကိုတယောက်မကြံလိုက်နိုင်နေပုံထောက်ရင်တော့ဒီရွာမှာအယူဆလွဲကြီးတစ်ခုရှိနေပြီဆိုတာထုံးမင်းတို့ရှင်းမိပေမဲ့သူတို့ကိစ္စမဟုတ်တာမလို့ဘာမှဝင်ပြောတော့ပါဘူး
ဒီလိုနဲ့သူတို့ရွာမှာနေရင်နဲ့သူတို့စီကန်းတိုင်းမဲ့ပေါ်ဆိုပြီးတော့သူတို့နှစ်ယောက်လေထိုစီကန်းတွေကိုလိုက်နာရင်းနဲ့ထိုယူသေးတဲ့ရွာလေးမှာပဲဆက်နေခဲ့ကြပါတယ်ဒီလိုနဲ့ပဲတလားလောက်ကြာသွားတာပေါ့တမနက်မှာတော့အိမ်ရနိုးချင်းမှာပဲသူတို့တုံလုံး6ချားဖွယ်ရာဖြစ်ပျက်တစ်ခုကိုကြုံတွေ့လိုက်ရှာပါတယ်အဲ့ဒါကတော့တော့ရီတိချခတ်ထားတဲ့သူတို့ရဲ့ခြံဝင်းဟာပွင့်ရသားကြီးဖြစ်နေပြီးတော့သူစားကိုလည်းဘယ်နေရာမှရှာမတွေ့တော့တာပါဘယ်ပြောကောင်းမလဲထုံးမင်းလည်းပျောက်ဆုံးနေတဲ့သူမိမကိုတရားလုံးပဲရှာတော့တာပေါ့ဒါပေမဲ့တနေ့သာကုံသွားပြီမိသူစားကိုလုံးဝမတွေ့ပါဘူးထက်ရှာစရာနေရာလည်းမကျန်တော့ပါဘူးထုံးမင်းတယောက်ယူတစ်ပိုင်းလုံးဖြစ်နေပြီးတော့သူမိမနဲ့ဗိုက်ထဲကကိုဝင်အတွက်သိမတဲစိတ်ဘူးနေကဒေါ်မလာနဲ့ရွာတွေကလူတွေကတော့မျက်စိပြက်မျက်နှာပြက်နဲ့စိတ်မကောင်းဖြစ်နေကြတာပေါ့အဲ့ချိန်မှာပဲရွာသားရဲ့တခုခုသိထားလိုက်ဆိုတာရိပ်မိသွားတဲ့ထုံးမင်းဟာထတောင်းချမ်းမာတော့တယ်ဒီရမှာဘာဖြစ်နေရလဲဆိုတဲ့အဖြစ်မှန်ကိုမပြောပြရင်တရားလုံးကိုမိရှို့ပြစ်မယ်ပါညာနဲ့ချင်းချောက်တောင်းချမ်းတော့မှရွာသားတွေလည်းလန့်လာကြပါရီဒေါ်မလာစိတ်လျှော့ဖို့ဝင်တားပေမဲ့ထုံးမရမိမနဲ့ကလေးစောကြမလို့မပြောပြရင်အားလုံးကိုတတ်ပြစ်မယ်ကျုံမိမဘယ်မှာလဲလို့အော်ရင်နဲ့မိထုတ်ကြီးကန်ပြီးတော့အိမ်တွေကိုတကယ်လိုက်ရိုက်ဖို့လုပ်နေလို့အတော်ဖြစ်သူဒေါ်မလာပါဝင်ရွာသူရွာသားတွေလည်းပြောပြပါမယ်ဆိုပြီးတော့လန်တာထားရတာပေါ့အိမ်နာမှာတော့ဒေါ်မလာကပဲထုံးမင်းကိုစိတ်လျှော့ခိုင်းပြီးတော့သူရောလေးဝယ်ထားတဲ့အကြောင်းတွေကိုစတင်ပြောပြပါတော့တယ်ဒီရွာလေးကဟိုးရင်တွေကအေးချမ်းသာတဲ့ရွာလေးဖြစ်ပေမဲ့လွန်ခဲ့တဲ့10နှစ်ကျော်လောက်ကစပြီးတော့ရွာထဲကိုမဖိတ်ခေါ်တဲ့ဧည့်သည်တွေညဘက်ဆိုရောက်လာတတ်တယ်ပြီးရင်ရွာထဲကလူတွေကိုတောနဲ့ကြီးတွေကိုဖမ်းခေါ်သွားလိမ့်ရှိတယ်ထုံမင်းကဧည့်သည်တွေကဘာတူလဲလို့မေးတော့ဒေါ်မလာပြန်ဖြေတာကမင်းစားရည်ပုံမှန်ချိန်မှာဆိုရင်တော့ထုံမင်းမကြုံတဲ့ပြင်ဟားတိုက်ရီမောပြလိုက်မိမှတေးချပေမယ့်အခုလိုချိန်မှာတော့သူယုံကြည်နေမိပါတယ်တကယ်လည်းထိုရွာရဲ့ခလန်းလန်းမှာတောနဲ့ကြီးတစ်ခုရှိပြီးတော့ရွာထဲကလမ်းကြီးလိုက်ရင်တောင်မှကြောချမ်းစရာကောင်းလာပါတယ်အဲနောက်မှာထုံမင်းဟာနှုတ်ဆက်သွားပြီးတော့ဒေါ်မလာကပဲဆက်ပြောပါတယ်အဲ့မင်းစားတွေကတောနဲ့ကြီးထဲမှာနေကြတာအရွယ်စားသေးပြီးတော့ချစ်စရာပုံစံလေးဆိုပေမဲ့သူတို့ကစုံတက်မော်တက်တွေတက်မြပြီးအသားလေးစားကြတယ်သူတို့ရွာထဲကိုဆက်ရောက်လာတဲ့နေ့ကဖမ်းသွားခဲ့တဲ့ကိုမြအောင်ရဲ့အသားကိုစားပြီးရနောက်မှာလူသားကိုအရသာတွေ့သွားပြီးတော့ညတိုင်းလိုရွာထဲကိုရောက်လာကြတော့တာပဲပြီးရင်တော့ရွာသားတွေကိုဖမ်းပြီးတော့ထုံးနဲ့ထဲကိုခုတ်ခေါ်သွားတယ်အခုချိန်นี้ဘယ်သူမှပြန်ထွက်လာနိုင်ခဲ့ဘူးအတော်တို့ကပြန်ချဖို့စူးစမ်းခဲ့ကြအောင်လားတိတ်စူးစမ်းခဲ့ကြတော့ပေါ့ထုံးမင်းရင်ဒါပေမဲ့သူတို့ရဲ့မော်တက်ကအရန်ဆွဲတွန်းတော့အတော်တို့ဘက်ကပဲတေကုံကြတာပုံများတယ်ပြီးတော့ဒီဟာကနေထပ်ပြေးဖို့လဲစူးစမ်းခဲ့ကြသေးပေမဲ့သူတို့မော်ဆွဲနဲ့ကာရင်ကြီးတစ်ခုလှုပ်ထားသေးတယ်အဲ့ကာရင်ကြောင့်မလို့ဘယ်သူမဆိုဒီရွာထဲမှာ3ရက်ထက်ပိုနေပြီးရနဲ့သူတို့ခွင့်ပြုချက်မရမချင်းပြန်ထွက်လို့မရတော့ဘူးနောက်ဆုံးဘလို့မှမတက်နိုင်တဲ့ဆုံးအဲ့ချိန်ကစပြီးတော့ရွာသားတွေကည9နာရီထိုးပြီးစွာနဲ့တကားတွေလုံးပိတ်ပြီးအိမ်ထဲကအပြင်မထွက်ကြတော့ဘူးလေသူတို့ကတော့ညတိုင်းရောက်လာပြီးတော့လမ်းပေါ်မှာရှိသမျှအရာအလုံးကိုဖမ်းခေါ်သွားတတ်တယ်ခွေးတွေပါမချမ်းမဲနဲ့ပေါ့ဒါပေမဲ့အိမ်တကားတွေပိတ်ထားရင်တော့သူတို့ထဲကလူတွေကိုဖမ်းလို့မရသလိုအိမ်ထဲလည်းဝင်လာလို့မရအောင်ဘာလို့လဲဆိုတော့အိမ်တိုင်းရဲ့တကားမှာဖျားစာတွေပြေးကတ်ထားကြလို့ပဲတခါလေကြာရင်သူတို့ကတကားခောက်ပြီးတော့အတန်တူရီလိုရင်းနဲ့တကားဖွင့်ခိုက်ချသေးရဲ့အဲ့ချိန်ဖွင့်ပေးမိရင်တော့သူတို့ဖမ်းသွားတာခံရတတ်တယ်ဒါကြောင့်တော်တို့ကညဘက်ဘသူပဲတကားခောက်လုံးဝဖွင့်ပေးကြတာပဲကြည့်ရတာညသူစားတယောက်အဲ့တန်တူရီနဲ့လှည့်စားခံရပြီးတော့တကားဖွင့်ပေးလိုက်မိရဲ့ထင်တယ်ထိုစကားကြတော့ထုံမင်းတယောက်ဘာမှပြန်မပြောနိုင်တော့ဘဲနဲ့ဆွမ်းအားသွားပါတယ်ရွာသားတွေကတော့စိတ်မကောင်းကြနဲ့သူစားတယောက်ကအမွန်ရရောက်တော့မှဖြစ်ကြောင်းပြောရင်းနဲ့ဝိုင်းနဲ့သိပ်ပေးကြရင်းနဲ့သူတို့အိမ်ကိုပြန်သွားကြပါတယ်ည9နာရီလဲကြော်နေပြီကိုဒေါ်မလာလဲထုံမင်းကိုအိမ်ထဲကိုပြန်ခေါ်ပြီးတော့တကားတွေကိုတော့ခတ်လိုက်ပါတယ်ထုံမင်းခမညာမလဲတညာလုံးကျုံများစွာနေပဲငိုကြွေးနေခဲ့ရှာတာပေါ့အဲ့လိုနဲ့ည10နာရီလောက်လဲရှောက်ရောအပြင်ဘက်ကခြေတံတိုးတိုးလေးတွေကိုထုံမင်းမတ်တမဲ့ကြားလိုက်ရှာပါတယ်ဒါနဲ့အသားလေးဘင်းပေါက်လေးကိုဟပြီးတော့ကြည့်လိုက်တော့ရှာနဲ့ချီရဲ့မင်းစားတွေရှာထဲဝင်လာတာကိုတွေ့လိုက်ကြပါတယ်အဲကြမှာဒါတွေအားလုံးမှန်နေပါလားလို့သူအံ့ဩသွားခဲ့ပါတယ်မင်းစားတွေဟာထုံးမင်းရဲ့ဒူးလောက်ရွေစားလောက်ထိရှိပြီးတော့အပြောင်ရေပြားနဲ့အဝါရမျက်လုံးတွေလည်းရှိကြပါတယ်။ထိုမင်းစားတွေဟာနိုင်ရွယ်လောက်ကြာတဲ့အထိရွာနဲ့ကိုရှောက်သွားနေခဲ့ကြပြီးတော့ဘာမှရှာမတွေ့တဲ့နောက်မှာတော့အုပ်လိုက်ကြီးတအုပ်ထဲကိုပြန်ဝင်သွားကြပါတယ်။ထိုအဖြစ်ကိုမြင်လိုက်ရတဲ့ထုံမင်းတယောက်တုန်လှုပ်သွားပြီးတော့ဒေါ်မာလာကတော့ယုံပြီလားဆိုတဲ့အမူအရာနဲ့မင်းငေါပြပါတယ်။ထုံမင်းစိတ်ထဲမှာတော့တော်တော်ကြောက်သွားပေမဲ့ဒီတိုင်းထိုင်နေပြီးတော့လက်ရှက်လိုက်လို့မဖြစ်တာမလို့သူတခုခုကိုတိတ်တိတ်ဆိတ်ဆိတ်ကြံစီနေလိုက်ပါတယ်။အဲဒီနောက်မှာထုံမင်းဟာသူ့တော်အိပ်ပျော်သွားတဲ့အချိန်ထိစိတ်ရှည်စာဆောင်စားနေခဲ့ပြီးတော့အိပ်ပျော်သွားတဲ့အချိန်မှာတော့အသားလေးအိမ်တကားကိုဖွင့်ကရွာထဲကထွက်လာခဲ့ပါတယ်။အချိန်ကညတနာရီကျော်နေပါပြီ။ထုံမင်းကတော့လက်ပလာနေပဲနှင်းစာရီရှိတဲ့တောအုပ်ထဲကိုဝင်ရောက်သွားခဲ့ပါတယ်။အဲနောက်မှာတော့သူ့တော်ထဲမှာသူ့စားနမိတ်ကိုအော်ခေါ်ရင်းနဲ့လိုက်ရှာနေခဲ့ပြီးပါတယ်။
ကံကောင်းကျင်တော့မကြခင်မှာပဲသူစားကိုရှာတွေ့သွားပေမဲ့သူစားကတပည့်တပင်မှာမတ်တက်နေထားနဲ့ကျိုးချီခံထားရပြီးတော့သူနားမှာလည်းမင်းစားတွေဟာပက်လေဝိုင်းနေပါတယ်။ထိုမင်းကိုတွေ့ရနေမင်းစားတွေဟာတိုက်ခိုက်ဖို့ပြေးလာကြပြီးတော့ထိုမင်းကမလုပ်ဖို့တောင်းပန်ရင်သူစားမှာကိုဝင်ရှိရဲ့ကြောင်းပြောပြလိုက်ပါတယ်။အဲ့ချိန်မှာမင်းစားအားလုံးဟာရှက်တန့်သွားပြီးတော့သူတို့ကြားထဲကနေခေါင်းဆောင်ကြီးကဲလို့ယူဆရတဲ့မင်းစားအိုကြီးတကောင်ထွက်လာခဲ့ပါတယ်။ထို့နောက်မင်းစားအိုကြီးဟာချိုးချောင်းမင်းမြန်းပြီးတော့ထိုမင်းကလည်းသူတို့အကြောင်းတွေအကုန်ပြောပြလိုက်ပါတယ်။နောက်နေ့မနေ့ရောက်မှာတော့ရွာထဲမှာသူစားကောင်းတဲ့ပြန်ရောက်နေလို့ရွာသားတွေအားလုံးဟာအံ့ဩတုန်လှုပ်သွားကြပါတယ်။ဒါပေမဲ့ထိုမင်းကတော့ရှိမနေပါဘူး။ဒါနဲ့ဘာဖြစ်ခဲ့လဲလို့ကြိုးကြောင်ဝိုင်းပြီးတော့သူစားကမင်းစားတွေသူမကိုပြန်လုပ်ပေးလိုက်တာလို့ပြောပါတယ်။ထိုမင်းရောက်ပင်မှလဲလို့ပြီးတော့သူစားဟာခေါင်းခါရင်းနဲ့ရှိုက်ကြီးတင်ငင်ကိုတော့တာပါပဲ။နောက်တော့ထိုမင်းဟာသူနဲ့ဗိုက်တကရင်သွေးလေးကိုကယ်ဖို့အတွက်အသက်ပေးသွားတာလို့ပြောပါတယ်။ရွာထဲကလူတွေလည်းနားမလည်စာနဲ့ထပ်ပြီးတော့သူစားအပြည့်စုံပြန်ရှင်းပြလိုက်ပါတယ်။ရွာသားတွေလည်းသဘောပေါက်သွားဟန်နဲ့စိတ်မကောင်းဖြစ်ပြီးတော့မျက်ရည်ဝဲသွားကြတာပေါ့။တကယ်တော့အားလုံးတည်ပြီးသွားတဲ့နောက်မှာမင်းစားအိုကြီးကသူစားကိုလွတ်ပေးခြင်းပေမဲ့သူတို့ကလည်းအရန်စာလောင်ပြီးတော့ငက်ပြက်နေပြီဖြစ်တာကြောင့်ထုံးမင်းကိုတော့နေခဲ့ရမယ်လို့ပြောပါတယ်။ထုံးမင်းကလည်းသူစနီးနဲ့ရင်သွေးဘေးကင်းရင်ပြီးရောဆိုပြီးတော့သူဟာရှာတဲ့ကပါထုတ်ခွင့်ပေးရင်နေခဲ့မယ်ဆိုပြီးတော့ပြန်တောင်းဆိုပါတယ်။မင်းစားအိုကြီးကလည်းသဘောတူလက်ခံလိုက်ပါတယ်။သူဆောင်ကိုပြီးမလုံးနဲ့လို့လန့်အော်နေပေမဲ့အဲ့ချိန်မှာပဲမင်းစားအိုကြီးဟာမော်ဆွဲနဲ့သူ့ကိုမေမျောသွားအောင်လုပ်ပြလိုက်ပါတယ်။သူပြန်နိုးလာတဲ့အချိန်မှာတော့ရွာထဲကိုပြန်ရောက်နေပြီဖြစ်ပြီးတော့မနဲ့မိုးတောင်မှလင်းနေပါပြီ။ဖြစ်စဉ်ကတော့ဒါအကုန်ပါပဲ။အဲ့နောက်မှာတော့ထိုနေ့မကူးခင်မှာပဲသူစားဟာထုတ်ပိုးတွေအကုန်လုံးယူပြီးတော့ရွာထဲကနေပြီးတော့ပြန်ထွက်ခဲ့ပါတယ်။သူစားဟာရွာပြင်ကိုအောင်မြင်စွာရောက်သွားခဲ့ပေမဲ့ရွာသားတွေကတော့ထွက်လို့မရဘဲနဲ့ရွာထဲမှာပဲကျန်နေခဲ့ကြတာပေါ့။သူစားလည်းသူတို့ကိုဂူးဆိုင်ကြဖို့ပြောရင်းနဲ့နှုတ်ဆက်ပြီးတော့မြို့ကိုပြန်လာခဲ့လိုက်ပါတယ်။တေချာတာကတော့သူစားတယောက်သူနဲ့သူ့ရင်သွေးအတွက်တက်ပေးသွားတဲ့ခင်မွန်းဖြစ်သူထိုမင်းကိုတပွားလုံးမြဲမှတ်ရနေတော့မှပဲဖြစ်ပြီးတော့ထိုရွာလေးကိုတော့ဘယ်တော့မှပြန်မသွားတော့ဘူးဆိုတာပါပဲဒီလိုနဲ့ပုံမြင်လင်းဟာပြီးဆုံးသွားခဲ့ပါတော့တယ်ကျမတို့ရဲ့ channel လေးကနေပြီးတော့ပရိသတ်ကြီးတို့အတွက်ထိလန့်6ကြားပေါ်ရဇလန်းလေးတွေကိုတင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မလို့ဗီဒီယိုလေးတွေကိုကြည့်ရှုနားဆင်ဖို့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ခဲ့ပေးဖို့အတွက်တောင်းဆိုပါရစေရှင်ဗီဒီယိုတင်နိုင်သိရဖို့အတွက်ကိုလည်းဘေးနားက notification ခေါင်းလောင်းလေးကို on ထားပေးခဲ့ဖို့မေ့ပါနဲ့ဦးနော်နောက်နေ့နေမှာလည်းစိတ်ဝင်စားစရာကောင်းပြီးတော့6ချားစရာကောင်းတဲ့ပုံမြင်ဇလန်းလေးနဲ့တူပြန်လာခဲ့ပါဦးမယ်နော်ဒီညော်လောင်းနဲ့ပဲနှုတ်ဆက်ခဲ့ကြပါမယ်အဘိနှုတ်ဆင်ခဲ့ကြတဲ့ပရိသတ်တယောက်ချစ်စရိုင်းကိုကျေးဇူးထူးတင်ရှိပါတယ်ရှင်